စီကိ Hands ုတုံးလိုက <Philadelphia> ်လို့သူ <sm> ့အနေနဲ့ဘာရမယ်ဆိုတာကိုပဲစိတ်ဝင်စားကြတာဒါကြောင့်မလို့ရောင်းနေတဲ့သူတွေကဒီအားလုံးပဲမိင်္ဂလာပါ MOE ရဲ့ ဒါဆင်းတောက်ချာနိ व, ုင်တိုင်းတက်ဆက်ပြီးနေကြ online share sharing session လေးယာနေပြီးညွှန်ဆိုလိုက်ပါတယ်။ဒီမှာတော့ပုံမှန်ရောင်းနေကြပုံစံကနေပြီးတော့ customer တွေကို scale လုပ်နည်းပြီးပြောင်းပြီးပြောလိုက်တာနဲ့ပို့ပြီးရောင်းရမယ့်နည်းလမ်းလေးတစ်ခုကိုပြောပြပေးမယ်နော်။လူတတော်များများက product တစ်ခုကိုရောင်းတဲ့အခါမှာဒီပစ္စည်းရတော့ဘာတွေကောင်းလဲဘာတွေလွတ်ထားပါဗလောက်အသုံးခံနေဆိုရဲ feature တွေကိုပဲပြောလို့ရှိကြတယ်။ဒါကလူတိုင်းပြောနေတဲ့ scale လုပ်နည်းပဲလေ။ ဒီနေရာမှာတတိထားရမှာ customer စိတ်ဝင်စားတာ project ရဲ့ feature မဟုတ်ဘူးဒီပစ္စည်းကိုတောင်းလိုက်လို့သူအနေနဲ့봐ရမယ်ဆိုတာကိုပဲစိတ်ဝင်စားကြတာဒါကြောင့်မလို့ရောင်းတဲ့သူတွေကဒီပစ္စည်းရဲ့ feature ကိုလည်းပြောပြမယ်ပြီးရင်ဒီပစ္စည်းကနေပြီးတော့ဘာအကျိုးကျေးဇူးတွေရနိုင်လဲဆိုတော့ benefit ကိုပါ customer မြင်အောင်ပြောလိုက်နိုင်မယ်ဆိုလို့ရှိရင်ပိုပြီးတော့ရောင်းရနိုင်တယ်အင်းကြီးရောင်းနေဆိုတော့ ဒီအင like so, ် sure you know. so, so, ္ကျီကိုခြိသားနဲ့လုပ်ထားတယ်ဒီဇိုင်းကဘယ်လိုလှတယ်ဆိုတာထက်ခြိသားနဲ့လုပ်ထားတာもဝင်လိုက်တဲ့ခါမှာအေးပြီးလွလွလလလရှိရယ်ဝတ်ထားတဲ့အချိန်တွင်းမှာတာမန်အင်္ကျီဝတ်ထားသလိုမျိုးပူအိုက်မနေဘဲနဲ့စိတ်ကလေးဟိုကလန်းဆန်းတက်ကြွနေလို့ဘာလို့လွတ်လွတ်အဆင်ပြေနေရောမှာနော်ဆိုတာမျိုးလေးပါထိတ်ပြီးပြောလိုက်တယ်ဆိုရင်ချက်ချင်းဝယ်ချစိမ့်ပောက်သွားနိုင်တယ်အဲ့ဒီတော့တာမန်တစ်ထပ်ပုံပြီးရောင်းရခြင်းနေဆိုလို့ရှိရင်ကုပ္ပစ္စည်းရဲ့အကောင်ချောင်းလေးကိုလည်းပြောမယ်တုံးပြီးတွိုင်း တို့အနေနဲ့ဘာရီကြိုးချိနိုင်မဲဆိုရက်ချက်ကလေးဥပါတွဲပြီးတော့ပြပြသွားကြမယ်အဲ့လိုမျိုးစကလုံးလေးပြီးအောင်ပြီးအောင်ရင်းနေအများကြီးများကြီးရောင်းကောင်းနိုင်ကြပါစေအဲ့တော့နောက်တစ်ပတ်ဒီမှာလဲပြန်တွေ့ကြမယ်နော်အားလုံးကျေးဇူးတင်ပါတယ်